အုံနိုင်ငံခေအခန်း29တောင်ပိုင်းရှိခေါင်းဆောင်ငယ်သည်ရွေကြည်ကိုတတ်လိုက်ခြင်းမျက်လုံးအစိမ်းရောင်ရှိသောလူငယ်လေးသည်တောင်ပိုင်းပြည်နယ်တို့ကိုအုပ်ချုပ်ခြင်းဆုံးချဲ့သည်တဖြည်းဖြည်းချင်းရန်စင်မြစ်အရှိတောင်ဖဲ့၏ခေါင်းဆောင်ဖြစ်လာခဲ့သည်ကျောင်းအုံနှင့်စတုထနှင့်တွင်မြို့သားလျူရွှေကိုတိုက်ပြီးလူဆောင်ကိုသိမ်းနိုင်ခဲ့သည်ထို့အပြင်မြို့သားဝါရှင်တန်ရွေဖောင်းကိုဆေးလို့ရဟွာရှင်ကလက်နဲ့ချခဲ့လေသည်သူနဲ့ဆွန်ချေဤကုန်တဲ့မှာပိုကြီးလာပြီးသူ့ဤလှုပ်ဆောင်မှုတို့ကိုစောင်းခုံအားမြို့တော်တို့လှုပ်ပြီးဘရင်မင်းမြက်ကိုတင်ပြလေသည်ချောက်ချောက်ကဆွန်ချေသည်သူ့ကိုရှင်ပြိုင်တိုင်းမီပြိုင်ပက်ဟုယူဆပြီးသူကထိန်ရခက်မဲ့ခြင်းသည်ပဲဟုပြောသည်ထို့နောက်ချောက်ချောက်သည်သူ့ဤတူမချောက်ရံဤသမီးကိုဆုံးချဲ့ဤအငယ်ဆုံးဆုံးခွန်နှင့်လက်ဆက်စီသည်ထို့အပြင်ချောက်ဟုံကိုမြို့တော်တွင်ခေါ်ထားသည်ဆုံးချဲ့သည်တိုင်းပြည်တွင်အမြင့်ဆုံးရာထူးဖြစ်သောစစ်သူကြီးချုပ်ရာထူးကိုလိုချင်တော်လဲချောက်ချောက်ကမရအောင်လှုပ်ထားလေသည်ထို့ကြောင့်ပင်ဆုံးချဲ့ကချောက်ချောက်ကိုမုန်တီးပြီးသူ့ကိုတိုက်ရန်စိတ်ကူးရှိနေခဲ့သည်ထို့ချိန်နောက်တွင်ဝူကျင်းမြို့သားရွှေကုန်းသည်မြို့တော်ရှိ66အားလျှို့ဝှက်စာတစ်စောင်ပို့လိုက်သည်ထိုစာအတွင်းဝင်ဆွန်ချေကရှောင်ရွှေလိုပြဿနာရှာတဲ့သူမျိုးပဲမြို့တော်ကသူ့ကိုယာထူးပေးမယ်ဆိုပြီးမြို့တော်မှာပဲထားတဲ့မှာတယ်သူသာတောင်ပိုင်းမှာရှိရင်အနေရရှိနိုင်ပါတယ်ဟုပါရှိသည်တော်တော်လေထိုစာသည်ဆွန်ချေလက်ထက်ရောက်သွားပြီးထိုစက်သားကိုတည်တံပေးလိုက်သည်ထို့နောက်ရွှေကုန်းကိုဖိတ်ခေါ်စေသည်ရွှေကုန်းမှာလဲဆွန်ချဲ့တိတော်မှမရိပ်မိပဲရောက်လာသည်ရွှေကုန်းရောက်တော့ဆွန်ချဲ့မှာခမည်းကကျုပ်ကိုမရဏတိုင်းပြည်ကိုပို့ခြင်းနဲ့ပေါ့ဟုတ်ပြောပြီးအဆောင်တို့ကိုခေါ်ကရွှေကုန်းအားလဲမြူကိုညစ်တက်စေလိုက်သည်ရွှေကုန်း၏မိသားစုတို့သည်လဲထွက်ပြေးသွားကြသည်ထို့အထဲမှာလူသုံးဦးတို့သည်ဆွန်ချဲ့အပေါ်လက်စားချင်ရန်အခွင့်အရေးကိုစောင့်နေသည်တနေ့တော့ဆွန်ချဲ့သည်တန်တောင်တောင်ကုန်း၏အနောက်ဘက်သို့သွားကအမဲလိုက်ထွက်သည်တမင်တကောင်ကိုတွေ့သည်နှင့်ထိုတမင်နောက်လိုက်ရင်တောအုပ်အတွင်ရောက်သွားသည်ထိုတောအုပ်အတွင်ဝင်လက်နက်ကင်ထောက်သောလူသုံးဦးကိုတွေ့ရမည်သူနည်းဟုမေးရထိုသူတို့ကကျွန်တော်တို့ကဟောင်တန်တက်ကပါတမင်လိုက်ထွက်လာတာပါဟုပြောလေသည်ထိုအခါဆွန်ချဲကလည်းမြင်းကျူးကိုဆွဲပြီးထွက်ရင်ပြင်သည်ထိုအချိန်တွင်ပင်ထိုလူသုံးဦးမှတယောက်ကလံဖြစ်ထိုးလိုက်ရာဆွန်ချေဤပောင်ကိုထိသွားသည်ဆွန်ချေကလည်းဓားကိုဆွဲပြီးထိုသူကိုတိုက်ရန်လုပ်သည်သို့သောသူဤဓားကညီကြီးပေါ်ရုတ်တရက်ကျသွားပြီးဓားရိုးသာကျန်သည်နောက်သူဦးကအများဖြစ်ပြစ်ရာဆွန်ချေဤပါကိုထိသွားသည်ဆွန်ချေကလည်းထိုများကိုဆွဲနှုတ်ပြီးထိုသူကိုပင်ပြန်ပစ်လိုက်သည်ကျန်သောသူနေရောက်တို့ကလံဖြစ်တိုက်ကပစမလေးကျုပ်တို့ကရွှေကုန်းအတွက်လက်စားချိန်မဲ့သူတွေဟုပြောလေသည်ဆွန်ချဲ့သည်လဲအခြေအနေကိုသဘောပေါက်သွားပြီးပြန်ဆုပ်ရန်ပြုသည်သို့တော်လဲအခွင့်မသာသဖြင့်လူရောမြင်းပါဒဏ်ရာရလေသည်ထို့အချိန်တွင်ပင်ချောင်ဖူနှင့်လူတချို့ရောက်လာပြီးထို့လူတသမားတို့ကိုတတ်လိုက်သည်သို့တော်လဲသူတို့ဤတခင်မှာမျက်နှာတွင်သွေးချင်းချင်းနေနေပြီးဒံယာတို့ကလည်းပြင်းထန်လာသည်ဆွန်ချဲ့ဤဒံယာတို့ကိုစီးနှောင်ပေးပြီးမြင်းပေါ်တင်ကခေါ်သွားသည်ဆွန်ချဲ့ဤဒံယာမှာအင်မတန်ပြင်းထန်သဖြင့်ကုတရံနမေကြီးသမားတို့ဟွာထော်ကိုရှာတော်လဲမတွေ့ချေဟွာထော်ဤတပည့်တူမလာပြီးကုတပေးသည်သမားတော်မှာမြားထိတ်မှာအစိတ်တွေတတ်ထားတယ်နောက်ပြီးအစိတ်တွေကတအားပြတ်နေပြီပြန်ကောင်းဖို့ရတရလူလိမ့်မယ်ဒါပေမဲ့အဲ့ဒီအတော်အတွင်ခံစားမှုပြင်းပြင်းထန်ထန်ဖြစ်တာဒေါသတွေထွက်တာရှိခဲ့ရင်ဒဏ်ရာကဘလို့မှပြန်ကောင်းတော့မှမဟုတ်ဘူးဟုတ်ပြောသည်ဆွန်ချဲ့မှာဆုံးဖြတ်ချက်မြန်ပြီးစိတ်မရှိသူဖြစ်လျာထို့ကုထုံးကိုသဘောမကျချေတို့တော်လဲသူသည်ထိုရတရဤပထမဦးဆုံးရက်20ကိုတိတ်ဆိတ်တည်ငြိမ်စွာဖျက်သိမ်းခဲ့သည်ထို့နောက်မြို့တော်သို့သွားသောချောက်ဟုံရောက်လာသည်
ချောင်းဟုံမချောက်ချောက်ကတခင်ရဲ့အစွမ်းကိုကြောက်ပါတယ်သူလည်းအောက်ခံတွေကလည်းတခင်ကိုလေးလေးဆဆဆစ်စစ်နေကောကြားကလွဲလို့ပေါ့ဟုတ်ပြောသည်ထို့အခါစွန့်ချဲမကောကြားကဘာပြောလို့လဲဟုတ်မေးသည်ချောင်းခုံကလည်းမိတို့မှပြန်မဖြေပဲစိတ်စိတ်သာနေသည်ထို့အခါစွန့်ချဲမပူရစ်ဒေါသထွက်ပြီးထပ်မေးပြန်ညာချောင်းခုံမကောကြားကချောက်ချောက်ကိုဒီလိုပြောပါတယ်စွန့်ချဲကိုကြောက်စရာမလိုဘူးသူကမစင်ချင်တက်တဲ့အပြင်အသင့်မပြင်တတ်ဘူးအလျင်စလို့ဆုံးဖြတ်တတ်သူဖြစ်ပြီးသေးတဲ့သူဖြစ်တယ်ဒီလိုလူမျိုးကတခြားလူတယောက်အသက်ခံပြီးတေးမှာပဲဟုတ်ဆိုလိသည်စွန့်ချဲကအဲ့ဒီအယူကငါ့ကိုအဲ့ဒီလိုပြောရဲတယ်ချောက်ချောက်လက်ထဲကရွှေချမ်းကိုသိမ့်ပြမယ်ကြံတော့အမှုထမ်းတို့ကမိတို့မှမပြောချင်ထို့နောက်စွန့်ချဲသည်ချက်ချင်းစစ်ချစ်တဲ့ပြင်ဆင်နေသည်သူဤလက်အောက်ခံတို့ကလည်းတမားတော်ကအနားယူရင်ပြောထားကြောင်းဆိုပြီးစစ်မချစ်သေးရင်ပြောဆိုကြသည်ចောင်းចောင်းမဒါရုပ်တရက်ထွက်လာတဲ့ဒေါသကြောင့်ကိုကိုကိုဒုက္ခဖြစ်အောင်လုပ်တာပဲဟုတ်ပြောသည်ထို့အချိန်တွင်ပင်ယွမ်ရှောက်လွတ်လိုက်တော့တန်တမန်ချောင်းကုန်းရောက်လာသည်ထို့သူမှာကျွန်တော်တခင်ကတောင်ပိုင်းပြည်နယ်နဲ့ပူးပေါင်းပြီးချောက်ချောက်ကိုတိုင်မလို့ပါဟုတ်ပြောလေသည်၎င်း၏ကံလတ်မှုမှာစွန့်ချက်၏အကြိုက်ပင်ဖြစ်သည်ထို့နောက်ထိုတန်တမန်အတွက်စားတောက်ပွဲတို့ကိုပြင်ဆင်စေသည်ထိုစားတောက်ပွဲအတွင်းဝယ်စွန့်ချက်၏လက်အောင်ငယ်သားတို့သည်တဦးကိုတဦးတီးတူပြောချပြီးထိုစားတောက်ပွဲမှာအရှူရှူထွက်သွားကြသည်ကိုတတိပြုမိသည်စွန့်ချက်ကလည်းထိုအကြောင်းအရင်းကိုမေးလျာသူတို့ကသူတော်စင်ရွေကြီးကဒီနားကိုလာလို့အမှုထမ်းတွေကသွားတွေ့ကြတာပါဟုတ်ပြောကြသဖြင့်စွန့်ချဲကလည်းထွက်ကြည့်ရလေထဲတွင်ဒုတ်ကင်ထားသောအဖိုးအုပ်တစ်ယောက်နှင့်သူ့ကိုဝန်းရံကအမွေးတိုင်တို့ထုံးနေသောလူတစုကိုတွေ့လိုက်သည်စွန့်ချဲကဒီမော်စရာကဘသူတို့သူ့ကိုဒီကိုခေါ်လာခဲ့ဟုတ်ပြောလေသည်အခြားသောသူတို့မှသူကအရှိဖက်မှာနေပြီးဟိုဟိုတတီသွားပြီးတော့လက်ဖွဲ့တွေအင်းတွေပါပေးပါတယ်သူကလူတွေအများကြီးကိုယောဂပြတ်ပေါက်ကုခဲ့ပြီသူကသူတော်စင်ဖြစ်တဲ့အတွက်တမ်းမှန်လူလိုဆက်ဆံလို့မရဘူးဟုတ်ပြောကြသည်ထို့အခါစွန့်ချဲ့ဤဒေါသပိုကြီးလာပြီးသူ့လူတွေကိုရွေကြည့်အားချက်ချင်းဖမ်းရင်ဖမ်းမဖမ်းရင်အပြစ်တင်ပေးမည်ဟုဆိုလိုက်ရလက်အောက်ခံတို့ကလည်းမတက်တာပဲထိုးသူတော်စင်ကိုဖမ်းခေါ်လာကြသည်စွန့်ချဲကဒီအယူလူတွေကိုဘာလို့မိတ်ဆာလမ်းရအောင်လုပ်တာလဲရွေးကြည့်မကျွန်တော်ကလန်ရဲ့တောင်ကရသေးပါလွန်ခဲ့တဲ့နေ့90လောက်ကရန်ဆွေရေပူစမ်းအနီးမှာငိမ့်ချမ်းရာတို့လမ်းဆိုတဲ့စာအုပ်ကိုတွေ့ခဲ့တယ်အဲ့ဒီစာအုပ်မှာအခန်းပေါင်း100ကျော်ပါပြီယောဂါတွေကိုဘယ်လိုကုလဲဆိုတာပါပါတယ်ကျွန်တော်လောက်တာကတော့အဲ့ဒီတဲကအရာတွေကိုလူတွေကိုပြန်ဖြန့်ဝေပြီးတော့လူတွေကိုကဲတင်တာပါပဲလူတွေစီကဘာမှမယူပါဘူးဒါကိုမိစားလန့်လို့ဆိုနိုင်လို့လားစွန့်ချေမခမည်းပြောတော့ဘာမှမယူဘူးဆိုရင်အဝတ်နဲ့စားစရာတွေကဘယ်ကရတာလဲခမည်းကအဝါရောင်တပုံတွေရဲ့အပေါင်းပါပဲနေမှာအသက်ရှင်ရထားလို့မဖြစ်ဘူးထို့နောက်စွန့်ချဲ့သည်သူဤနောက်လိုက်တို့ဖက်လှည့်ပြီးဒီလူကိုခေါ်ပြီးတိတ်တံပေးလိုက်ဟုတ်ပြောလေသည်ကြမ်းကြမ်းမှဝင်ပြီးဒီတဟူရတိကြီးကအရှိဖက်မှာနေခဲ့တာကြာပါပြီလူတွေကိုဒုက္ခမပေးခဲ့ဘူးဘူးဒါကြောင့်သူ့ကိုတတ်လို့မဖြစ်ဘူးဟုတ်ပြောသည်စွန့်ချဲ့ကကြောက်ကကျွဲနွားတွေကိုတတ်တယ်လို့ဒီလိုမော်စရာတွေကိုတတ်မှာပဲအမှုထမ်းတို့ကလည်းဝင်းကကန့်ကွက်ကြသည်ဧည့်သည်တို့ဖြစ်သောဆောင်ကုန်းကလည်းဝင်းတားတော်လေအချီးနှိပဲနောက်ဆုံးတွင်စွန့်ချံကထိုသူတော်စင်ကိုထောင်သွင်းအကျဉ်းချထားစေလိုက်သည်စားတောက်ပွဲပြီးသောဆောင်ကုန်းသည်သူ့တဲခိုရာနေရာသို့ပြန်သွားသည်စွန့်ချဲ့သည်လည်းသူ့အိမ်တော်သို့ပြန်သွားလေသည်ထိုသူတော်စင်ကိုဤသို့ဆက်ဆံသည့်အကြောင်းကို
သူတို့ကပြောနေကြရာနောက်ဆုံးတွင်စွန့်ချက်၏အမည်ဖြစ်သောဘူအမျိုးသမီး၏နာအထိပေါက်ကြားသွားသည်ဘူအမျိုးသမီးကသူ့သားကိုခေါ်ကငါသားကသူတော်စင်ရွေးချီကိုထောင်သွင်းအချင်းချထားတယ်လို့ကြားတယ်သူကလူတွေအများကြီးကိုကူတာခဲ့တဲ့အတွက်လူတွေကသူ့ကိုလေးစားကြတယ်ဒါကြောင့်သူ့ကိုအနေရမပြုပါနဲ့ဟုတ်ပြောလေသည်ဆုံးချေကသူကသူ့မောပညာတွေနဲ့လူတွေကိုဒုက္ခပေးနေတာပါသူ့ကိုတတ်မှတ်ဖြစ်မယ်အမေဖြစ်သူကတားမြစ်တော့လဲဆုံးချေကလက်မခံကြည်ဆုံးချေကအမေအပြင်ကကောလာဟာလာတွေကိုမယုံပါနဲ့ဒီကိစ္စကိုကျွန်တော်စီမံပါမယ်ဆုံးချေသည်သူ့သူတော်စင်ကိုထောင်သွင်းအချင်းချကစစ်စေးမင်းမြန်စီသည်တော်တော်လဲထောင်အဆောင်တို့ကရွေကြည်ကိုလေးစားသူများဖြစ်လျာတာမန်အချင်းသားကဲ့သို့ချီနှောင်ထားခြင်းမပြုပေဆွန့်ချေကရွေကြည်ကိုခေါ်မေးသောအခါမှသာပြန်ပြီးချီနှောင်စီသည်တို့တော်လဲဆွန့်ချေကထိုအကြောင်းကိုသိသွားရာအဆောင်တို့ကိုအပြစ်ပေးစီသည်ပြီးနောက်ရွေကြည်ကိုလည်းနှိပ်စက်သည်ကြောင်ကြောင်နဲ့အခြားသောသူတို့ကလည်းတနာသဖြင့်ထိုသူတော်စင်အတွက်အမခံပါမည်ဟုပြောကြသည်ဆုံးချေကခမည်းတော်ကပညာရှိတွေဖြစ်ကြပြီးတော့ဘာလို့သဘောတရားကိုနားမလည်တာလဲအရင်ကစောက်ကျိုးနေစားစံချင်းဟာဒီလိုမျိုးပဲတချင်းတွေတီးမုတ်အမွေးတွေတွေထုံးပြီးဘုံတွေတီးစီတာပဲနောက်ပြီးသူကအနီရောက်အင်ဂျီတွေပုတ်ပြီးအောင်မြင်အောင်လှုပ်ဆောင်တာပဲဒါပေမဲ့ဘာမှမဖြစ်ခဲ့ဘူးစစ်ပွဲမှာသူများတတ်တာပဲခံရတာပဲဒါကြောင့်ကျုပ်လဲဒီမော်ဆရာကိုတတ်မှတ်ဖြစ်မယ်လူဖောင်မောက်ဝင်ကဒီသူတော်စင်ကရာသီဥတုတွေကိုထိမ့်ချုပ်နိုင်တယ်လို့သိရပါတယ်အခုကပူပီးချောက်တွေ့နေတဲ့အချိန်ဆိုတော့သူ့ကိုမိုးရွာအောင်လှုပ်ခိုင်းစေလိုက်ပါလားဟုတ်ပြောသည်ဆွန့်ချက်ကသူဘယ်လိုမော်အစွမ်းတွေတုံးမလဲကြည့်ကြသေးတာပေါ့ထို့နောက်သူအကျဉ်းသားအားချုပ်နှောင်ထားသူတို့ကိုဖြည့်ပေးလိုက်ပြီးမိုးခေါ်ခိုင်းသည်ရွေကြည်ကလည်းသူ့ခြေလက်တို့ကိုချုပ်နှောင်ပြီးလဲနေလိုက်သည်လူအများတို့ကလည်းစိတ်ဝင်တစားလာကြည့်ကြနေသည်ရွေကြည်မလူတွေရဲ့အကျိုးအတွက်မိုးရွာပေးဖို့တောင်းဆိုပါတယ်ဒါပေမဲ့လည်းဒီတေရန်ကတော့လွတ်မှာမဟုတ်ဘူးဟုတ်ပြောသည်အခြားသောသူတို့ကမိုးရွာအောင်လုပ်နိုင်ရင်နေစားကပြန်လွတ်ပေးမှာပေါ့ဟုတ်ပြောကြသည်ရွေကြည်ကကျုပ်အတွက်တွားဖို့အချိန်ကြာပြီဘလို့မှပြေးမလွတ်နိုင်ဘူးထို့နောက်ဆွန့်ချက်ရောက်လာပြီးညနေဆောင်တည်အထိမိုးမရွာလေရွေကြည်ကိုမီးရှို့မိဟုပြောလေသည်ညနေဆောင်သောအခါဝင်လေပြင်းတိုက်ကတိမ်တို့ထူလာတော့လေမိုးမရွာချင်ဆွန့်ချက်ကညနေဆောင်တော့မယ်တိမ်တွေပဲဖုံးပြီးမိုးမရွာတဲ့အတွက်သူကအတုရောက်ပဲထို့နောက်ရွေကြည်ကိုတက်သားပုံတို့ပေါ်တွင်တင်စီပြီးမိရှုစေသည်ထို့အချိန်မှာပင်ရက်စစ်မိုးကျူတို့ပစ်ပြီးမိုးရွာလာကလမ်းတို့မှာရေရှမ်းကုန်သည်ရွေကြည်ကမိုးတိမ်တို့မိုးကိုရက်စီပြီးနေမင်းကြီးကိုပြန်ပေါ်လာပါစေတော့ထို့နောက်အမှုထမ်းတို့ကလည်းရွေကြည်ကိုတိုင်မချကမိုးရွာအောင်လှုပ်သည့်အတွက်ကျေးဇူးတင်တဲ့အနေဖြင့်အယူအသိပေးကြသည်သူလူတို့ကရွေကြည်ရှေ့တွင်ဒူးထောက်နေသည်ကိုမြင်သောအခါဆွန့်ချက်ကပို့ဒေါသထွက်သွားသည်ဆွန့်ချက်ကမိုးရွာတယ်နေဘူးတယ်ဆိုတာတဘာဝတရားကြီးဆောင်ဖြစ်တာဒီမိုးဆရာကအဲ့ဒီအချိန်နဲ့တိုက်ဆိုင်သွားလို့တာပေါ့ဒါကိုဘာများရေးကြီးခွင့်ချက်လုပ်နေတာလဲပြေနောက်သူ့ဓာတ်ကိုဆွဲထုတ်လိုက်ရသူ့အမှုထမ်းတို့အားလဲသူသူတော်စင်ကိုတတ်ရန်ပြောသည်အမှုထမ်းတို့ကလည်းမတတ်ရန်ဝိုင်းတောင်းပန်ကြသည်ထိုအခါဆုံးချေမှခမည်းတော်ကသူနဲ့ပေါင်းပြီးပုံကံမလို့လားဟုပြောလိုက်သည်ထိုအခါမြည်သူမှသူ့ကိုမတားဝန်တော့ချင်နောက်ဆုံးတွင်အာနာပကွက်သားတို့ကရွေကြည်ကိုတတ်လိုက်လေသည်ရွေကြည်တေသောအချိန်ဝင်အမေရောင်အငွေရန်တစ်ခုကလောင်ရဲ့တ
ောင်ရှိရာဖက်သို့လွင့်သွားသည်ကိုမြင်လိုက်ရသည်ဟု၏။ယွီကြည်ဤရုပ်အလောင်းကိုဈေးထဲတွင်ဥပမာအနေဖြင့်ချထားစေသည်။ထိုညဝဲမိုးကျိုးတို့ပြက်ကနောက်ရက်တွင်ထိုသူတော်စီအလောင်းကိုတွေ့ရတော့ချေ။အဆောင်တို့ကထိုအကြောင်းကိုအကြောင်းကြားလျာဆွန့်ချက်ကလည်းထိုအဆောင်တို့ကိုသိတံပေးလိုက်သည်။ထိုအချိန်တွင်ယွီကြည်ကရုတ်တရက်ပေါ်လာပြီးသူ့အနီးသို့ရှောက်လာသည်ကိုမြင်လိုက်သည်။ဆွန့်ချက်ကသူ့ဓာတ်ကိုဆွဲပြီးခုတ်ရင်ပြင်တော်လဲလဲကျသွားလေသည်။သူ့လက်အောင်ငယ်သားတို့ကဆွန့်ချက်ကိုသူ့အိမ်ဆောင်သို့ပြန်ခေါ်သွားသည်။မကြာမီပင်ဆွန့်ချက်ပြန်တည်ရလာသည်။အမေဖြစ်သူဝူအမျိုးသမီးရောက်လာပြီးငါသားကသူတော်ကောင်းကိုတတ်လိုက်တော့ဒါတံပြန်ခံရတာပဲဟုပြောလေသည်အမေကျွန်တော်ငငယ်ကလေးကအဖေနဲ့အတူစစ်ထဲလိုက်ပြီးလူတွေအများကြီးကိုတတ်ခဲ့တာဘာမှတံပြန်ခံရတာမျိုးမရှိဘူးအခုဒီလူကိုတတ်လိုက်ပါတံပြန်ခံရတယ်ဆိုတာဖြစ်နိုင်လားဒါယုံကြည်မှုနဲ့ဆိုင်တာပဲလေမကောင်းတာတွေကိုဖယ်ရှားဖို့ကောင်းမှုများများလုပ်ရမယ်ကျွန်တော်ကန်တရားကကောင်းကင်ကြီးအပေါ်မှာပဲမူတည်တယ်မော်ဆရာတွေကဘာမှမလုပ်နိုင်ပါဘူး။ဘာကိုဖယ်ရှားเสียလို့လဲ။ဘူအမျိုးသမီးကလည်းသူ့သားကိုပြုံးမဝင်သမန်းသိသဖြင့်သူ့နောက်လိုက်တော့ဟာကောင်းမှုတို့ကိုလှုပ်ရင်မာကြားလိုက်လေသည်။ထိုညသုံးချက်တည်းအချိန်ဆွန့်ချက်လဲလျောင်းနေသောအချိန်ဝင်ရုတ်တရက်အေးစိမ့်သည်ကိုခံစားလိုက်ရပြီးသူ့အနည်းတွင်အလင်းရောင်အနည်းငယ်နဲ့ရွေချီကိုမြင်လိုက်ရသည်။ဆွန့်ချက်ကကျုပ်ကမော်ပညာရဲ့ရှင်သူပဲမော်ရီအောက်လန်းတွေကိုဖြိုခွင်းမှာပဲခမည်းတော်တစီကဘာလို့ပေါ်လာတာလဲဟုတ်ပြောပြီးဓာတ်ကိုဆွဲရင်ခုတ်ရင်ပြုတ်တော်လဲယူကြည်ကပြန်ပြောက်သွားသည်ထိုအကြောင်းကိုသူ့အမေအားပြောပြရာအမေဖြစ်သူကစိတ်မကောင်းဖြစ်သွားသည်ထိုအခါဆွန့်ချက်သည်သူ့နေမကောင်းတော်လဲသူ့အမေစိတ်အေးစေရန်သူ့အမေကိုတွားတွေ့သည်အမေဖြစ်သူမဆရာကြီးကွန်ဖျူရှက်ကဝိညာဉ်ဆိုတာသူတို့ပိုင်ဆိုင်တဲ့အစွမ်းတွေကိုဖော်ပြကြတယ်။ဆုတောင်းမှုကဝိညာဉ်တွေကိုအထက်နဲ့အောက်ဆိုပြီးနှစ်ပိုင်းခွဲလိုက်တာပဲဆိုပြီးပြောခဲ့တယ်။ယွီကြည်ကိုတတ်လိုက်တဲ့မကောင်းမှုတန်ကိုပြန်ခံရမှာပဲ။ကြောက်စိမ်းကြောင်းတော်မှာရှစ်ခိုးဖို့ပြင်ပြီးသွားပြီ။လူကိုယ်တိုင်သွားပြီးဆုတောင်းမှာဟုတ်ပြောသည်ဆွန့်ချက်ကလည်းသူ့အမေကိုမလွန်ဆန်နိုင်သည်နှင့်နောက်ရက်တွင်ထိုကျောင်းတော်သို့သွားလေသည်တောင်ဦးယဟန်တို့ကလည်းသူ့ကိုကြိုဆိုပြီးအမွေးတိုင်ထွန်းစေသည်ဆွန့်ချက်ကအမွေးတိုင်ထွန်းတော်လဲကျေးဇူးတင်စကားမဆိုချေထိုအမွေးတိုင်မှထွက်လာသောအမွေးတို့သည်ထီးပုံစံပြောင်းသွားပြီးထိုအပေါ်တွင်ရွေကြည်ခြိုင်နေသည်ကိုတွေ့လိုက်သည်ဆွန့်ချက်ကလည်းစေးရီတိုင်းထွားပြီးထွက်သွားရအပြန်တွင်ယွီကြည်ထွက်ပေါ်လာပြီးသူ့ကိုဒေါသထွက်နေသောမျက်လုံးတို့ဖြင့်ကြိတ်နေသည်ကိုမြင်လိုက်သည်ဆွန်ချေကသူ့လူတို့ကိုယွီကြည်အားမြင်ရသလားဟုမေးလျင်မမြင်ပါဟုပြန်ဖြေကြသည်ထို့အခါဆွန်ချေသည်ပုံမှုဒေါသထွက်ပြီးဓာတ်ကိုဆွဲကယွီကြည်ကိုခုတ်လေသည်တို့တော်လဲအခြားအဆောင်တစ်ယောက်ကိုသာခုတ်မိသွားသည်ပြီးနောက်ထိုကျောင်းတော်ကြီးကိုမိရှုရင်အမိန့်ပေးလိုက်သည်မိခိုးတို့ကတလူလူတက်သွားပြီးထိတ်တွင်ယွီကြည်ကိုမြင်လိုက်ရပြန်သည်ဂိတ်အပေါ်ဝတွင်လည်းယွီကြည်ကိုမြင်ရပြန်သည်ဆွန့်ချက်ကအထဲတော်မဝင်ပဲစစ်တပ်တို့နှင့်အတူမြို့အပြင်ဘက်တွင်စခန်းချသည်ထို့နောက်ချောက်ချောက်အားတိုက်ရန်ပြင်ဆင်လေသည်သူ၏လက်အောက်ခံတို့ကဆွန့်ချက်၏ကျမ်းမာရေးအခြေအနေကြောင့်ဝိုင်းထားကြလေသည်ညဖက်တက်စခန်းအတွင်းတွင်အိတ်နေသောအခါတွင်လည်းအိမ်မက်သေးဝယ်စပြင်းဖြေလျှော့ထားသောယွီကြည်ကိုမြင်လိုက်ရပြန်သည်နောက်ရက်တွင်ဝူအမျိုးသမီးကဆွန့်ချေကိုခေါ်လျာဆွန့်ချေကလည်းမြို့သေးသို့ဝင်ပြီးသူ့အမေကိုသွားတွေ့သည်အမေဖြစ်သူကသူ့သားပုံစံကိုမြင်လျင်မျက်ရည်ကျကငါသားဆိုးရွားလာချီလားဟုပြောသည်ဆွန့်ချက်ကလည်းမန်ကိုယူလာစေပြီးကြည်လျာပိန်ချုံသွားသောရုပ်ကိုမြင်လိုက်ရပြီးဘယ်လိုဖြစ်လို့ဒီလိုပုံစံဖြစ်သွားတာလဲ
ဟုဆိုသည်ထိုအချိန်တွင်ပင်မန်တဲတွင်ရွေကြည်ဤမျက်နှာပေါ်လာသည်စွန့်ချဲ့ဤတံရရုပ်ပြန်ပေါ်လာပြီးမိမျောသွားသည်စွန့်ချဲ့ပြန်တတိရလာတော့လေဒါနောက်ဆုံးပဲငါသေးတော့မယ်ဟုပြောသည်ထို့နောက်ညီဖြစ်သူစွန့်ချွန်张照နေအချားတော်မှုထန်းတို့ကိုခေါ်လေသည်စွန့်ချဲ့ကဒီလိုတိုင်းပြည်ကြီးဆိုးရွားနေတဲ့အခြေအနေမှာမြစ်တုံးတံရဲ့အကာအကွယ်နဲ့အတူမြေဩဇာကောင်းမွန်တဲ့မြေတွေကြောင့်ဘူနဲ့ရွေပြည်နဲ့ဟာကောင်းမွန်တဲ့အနာဂတ်တွေရှိတယ်။ဇောင်းဇောက်ကကျွန်တော်ညီကိုကူညီပေးပါ။စွန့်ချဲ့ကလည်းသူ့ဤတစိတ်တုံးကိုစွန့်ချွန်အားပေးပြီးဘူရဲ့စစ်အင်အားကိုတနိုင်ငံလုံးမှာအကောင်းဆုံးဖြစ်အောင်လုပ်ဖို့မင်းကငါလောက်မသင့်တော့ဘူး။ဒါပေမဲ့လူတော်တွေကိုစုယုံပြီးဒီနေမျိုးကိုကောင်းမွန်အောင်လုပ်တဲ့နေရာမှာတော့မင်းကငါထက်သားတယ်။ငါအဖေနဲ့ငါလှုပ်ဆောင်ခဲ့တာတွေကိုလက်စိတ်ကမ်းပြီးလှုပ်ပါဟုပြောလေသည်။စွန့်ချွန်ကလည်းငုံနေရင်ဒုထောက်ကတစိတ်တုံးကိုယူလေသည်။ထို့တော့စွန့်ချေကအမေဖြစ်သူဖြစ်လေကအမေကျွန်တော်မှရက်တွေသိမ့်မကြံတော့တဲ့အတွက်အမေကိုဆောင်ရှောက်နိုင်လို့ကျွန်တော်ညီကိုတစိတ်တုံးပေးထားခဲ့ပြီရှေ့လျှောက်မှာအမေကသူ့ကိုအကြံဉာဏ်တွေပေးပါသူ့ရှေ့ကလူတွေကိုမိနိုင်စေဖို့ပေါ့ဟုတ်ပြောသည်အမေဖြစ်သူကလည်းငိုရင်းသူကဒီတာဝန်ကိုလှုပ်ဆောင်နိုင်ဖို့ဆိုသည်တယ်ဘာဖြစ်မလဲဆိုတာမသိနိုင်ဘူးဟုတ်ပြောသည်သူကအုတ်ချုပ်မှုအပိုင်းမှာတော့ကျွန်တော်ထက်တောင်သာလွန်ပါသေးတယ်ပြည်ရေးရာကိစ္စမှာတော့စံချောက်ကိုအကူပြီးပြင်ပကိစ္စရက်တွေမှာတော့ဇိုးယူရဲ့အကူအညီကိုရယူပါအခုဇိုးယူကဒီမှာမရှိတဲ့အတွက်သူ့ကိုကိုယ်တိုင်မမာနိုင်တာစိတ်မကောင်းစရာပါပဲစွန့်ချက်မှာသူ့ဤညီတို့ကိုငါမရှိတော့ရင်မင်းတို့ရဲ့အကူကိုကိုညီပေးပါမိသားစုအတွင်းမှာပြဿနာပေါ်ခဲ့ရင်မကောင်းတာတွေလှုပ်တဲ့သူ့ကိုအပြစ်ပေးပြီးသူ့ရဲ့ပြာကရှေးဘိုးဘေးတွေရဲ့ပြာနဲ့မရောစေနဲ့ဟုတ်ပြောသည်ထိုလူငယ်တို့ကလည်းငိုနေကြသည်ထို့နောက်ဇနီးဖြစ်သူ6အမျိုးသမီးဖက်လေကဘဝမှာခွန်အားတွေရှိနေပြီမဲ့လေခွဲခွာရတော့မယ်ငါအမေကိုဂရုစိုက်လိုက်ပါနောက်ပြီးမိညီမရဲ့ယောက်ျားဇိုးယူကိုငါညီအပေါ်အကူအညီတွေပေးပါလို့ပြောပေးပါဟုတ်ပြောလေသည်ထို့နောက်စွန့်ချဲ့သည်မျက်လုံးအစုံပိတ်ကကိုယ်လွန်သွားသည်ထို့အချိန်ဝယ်သူဤအသက်မှာ26နှစ်သာရှိသေးသည်စွန့်ချွန်ကသူ့အကိုအနည်းတွင်ငိုနေသဖြင့်စောင်းစောင်းမှာဒါငိုနေဖို့အချိန်မဟုတ်ဘူးပထမဆုံးဇာပနာအတွက်ပြင်ဆင်ရမယ်ပြီးရင်ပြည်ထဲရေးရာကိစ္စတွေလုပ်ရမယ်ဟုတ်ပြောလေသည်ထို့ကြောင့်ခေါင်းဆောင်အသည့်ဖြစ်လာတော့စွန့်ချွန်သည်ညက်ရီတို့ကိုတုတ်လိုက်သည်张昭ကခေါင်းဆောင်အစ်စ်ကိုခန့်မာတဲ့သူခေါ်သွားပြီးအမှုထမ်းတို့အားလာ၍ခေါင်းဆောင်အစ်စ်ကိုအယူအသည်ပြုစေသည်စွန့်ချွန်သည်လေးတောင်ဆက်သောမင်းနှင့်ကြီးမားသောပစက်ရှိသည်ထို့အပြင်အစိမ်းရောင်မျက်လုံးနှင့်ခရမ်းရောင်မုတ်ဆိတ်ရှိသူဖြစ်သည်လွန်လေပြီးသောအခါကဝန်ကြီးလူဝောင်းသည်ဘူပြင်းနေသူရောက်ခဲ့စဉ်ကစွန်မိသားစုညီအကိုတို့ကိုမြင်သောအခါသူတို့တွေအကုန်လုံးကလူတော်တွေပဲဒါပေမဲ့ဘသူမှမကံကောင်းတဲ့ပုံစံမရှိဘူးဒုတိယသားစွန်ချံသားလည်းအတွေ့အခေါ်ပညာရှင်ပုံစံဖြစ်ပြီးလူအများရဲ့လေးစားမှုကိုခံရမယ်ဟုမတ်ချက်ချဘူးသည်စွန်ချွန်သည်သူ့အကိုဤယာတူးကိုစက်ခံလိုက်တော့ညာလေအသည့်အမတ်ပြုမခံရသေးချေမကြာမီပင်ဇိုးရွီသည်ဝူကျွင်းတို့ရောက်လာသည်စွန့်ချွန်သည်ဇိုးရွီအားကြိုဆိုပြီးခမည်းရောက်လာတော့ကျွန်တော်စိတ်ပူစရာမလိုတော့ဘူးဟုတ်ပြောလေသည်ဇိုးရွီသည်ပိုင်ချိုကိုတိမ့်ပိုက်ရန်စေလို့ခံရခြင်းဖြစ်သည်စွန့်ချက်ဒဏ်ရာရသွားသည်ကိုကြားသောအခါဇိုးရွီသည်ပြန်လာကြည့်ရန်လာခဲ့တော့လေစွန့်ချက်မှာဤလောကတွင်မရှိတော့ဘူးဇိုးရွီသည်သူ၏ခေါင်းဆောင်အခေါင်းရှိရာသို့သွားလေသည်ထိုအခါ
ဝူအမျိုးသမီးထွက်လာပြီးသူ့သားမာခဲ့တဲ့များကိုပြောပြသည်ကျိုးရွေသည်ကောင်းငိုက်ဆိုင်ချပြီးကျွန်တော်အသက်ရှိတဲ့အချိန်ကာလပတ်လုံးဝူပြည်နယ်အတွက်တာဝန်ထမ်းဆောင်ပါမယ်ဟုပြောသည်မကြာမီပင်ဆုံချွန်းရောက်လာပြီးကျွန်တော်အကူမာချခဲ့တာတွေကိုမမေ့ဘူးလို့ယုံကြည်ပါတယ်ဟုပြောသည်ကျိုးရွေကဒူးထောက်ပြီးအရှင်သခင်အတွက်ဆိုရင်အသက်တော်အသေးခံပါမယ်ဟုတ်ပြောနေသည်ကျွန်တော်အဖေနဲ့အခုစီကလက်စစ်ကန်းခဲ့တဲ့တာဝန်ကြီးကိုဘယ်လိုထမ်းဆောင်ရမလဲလူတွေကိုကောင်းဆောင်နိုင်တဲ့သူကအောင်မြင်ပါမှာပဲမလုဆောင်နိုင်တဲ့သူကကြရှုံးမှာပဲအခုလက်ရှိမှာတော့လူတော်တွေကိုစုပြီးတော့အခြေခံကိုခိုင်အောင်လုဆောင်ဖို့ပဲကျွန်တော်အကူကအတွင်းရေးကိစ္စတွေကိုစမ်းကြောက်နဲ့တိုင်ပင်ခိုင်းပြီးပြင်ပကိစ္စတွေကိုခမည်းနဲ့တိုင်ပင်ခိုင်းတယ်။စမ်းကြောက်ကဉာဏ်ပညာကောင်းတဲ့အတွက်ဒီလိုမျိုးကိုထမ်းဆောင်နိုင်တယ်။ကျွန်တော်ကတော့ဒီလိုတာဝန်ကိုမလုပ်ဆောင်နိုင်ပါဘူး။လင်းဟိုက်ကလူစုဆိုတဲ့ပုဂ္ဂိုလ်ကတော့စစ်ပြူဟာတွေကိုကျွမ်းကျင်တယ်။သူကငယ်စဉ်ကသူ့အဖေကိုဆုံးရှုံးခဲ့ပြီးသူ့အမေကိုဆုံးရှုံးနေရတဲ့သူပါ။သူမိသားစုကချမ်းသာပြီးလူတွေကိုအကူအညီပေးတယ်လို့နမိကြီးတယ်။ကျွန်တော်လင်းဟိုက်မာဒီတုန်းကစမ်းတဲ့ရိတ်ခံမလုံးလောက်တော့လူစုကသူ့ကိုယ်တော်တွေကစိုက်တာကိုယူသွားဆိုပြီးအကူအညီပေးခဲ့ဘူးတယ်။ဓာရီကိုရောမြင်းစီများပြစ်ကိုပါနစ်သက်သူဖြစ်တယ်။သူ့တငယ်ချင်းဖြစ်သူလျူကြီးယံကဆောက်ဟူကဇန်ပေါစီမာအမှုထမ်းဖို့ပြောနေတယ်။ဒါပေမဲ့သူကဒီကိစ္စအတွက်တုံ့နေနေတယ်။ဒါကြောင့်သူ့ကိုမင်းမြန်ခေါ်တက်ပါတယ်။ထို့အခါဆုံးချွန်ကလည်းလူစုကိုခေါ်ရန်ဇိုးရွေကိုလွှတ်လိုက်သည်။လူစုကလျူကြည်ယံကသောဟုကိုတွားခိုင်းတာကိုတွားမလားလို့တွေးနေတာ။ဇိုးရွေကရှေးတုန်းကမောင်ရွံကလျူရှုကိုပြောခဲ့ပူတာရှိတယ်။ဒီခေတ်ကြီးမှာမင်းသားတွေကမင်းမူထန်းတွေကိုရွေးရတာမဟုတ်ဘူးမင်းမူထန်းတွေကတော့ကိုယ့်တခင်ကိုရွေးရမှာအခုခေါင်းဆောင်ဆွန်ချွန်ကအရေးအချင်းရှိတဲ့သူတွေကိုခေါ်နေတယ်ခမည်းမဘဲမှသွားဖို့မရှိရင်ကျုံနဲ့အတူတူတောင်ဘက်ကိုလိုက်ခဲ့ပါလူစုကလည်းကျိုးရွေနဲ့အတူတူလိုက်သွားလေရဆွန်ချွန်ကလည်းလူစုအပေါ်လေးစားစွာဆက်ဆက်သည်သူတို့နှစ်ဦးသည်တိုင်းရေးပြည်ရုံးကိုဆွေးနွေးကြရအချင်းကုံမန်းမသိကုံသွားကြသည်ထို့နောက်ဆွန်ချွန်ကသူနှစ်အတူထမင်းစားရန်ဖိတ်ခေါ်လေသည်ပြီးနောက်ညနဲ့သွားလေရလူစုသည်ထိုနေရာတွင်ပင်အိတ်လေသည်ထုံညဝယ်ဆွန်ချွန်မှလူစုကိုတိုင်းပြည်ကြီးကပျက်စီးနေပြီအခြေအနေတွေကလည်းဆိုးရွားနေတယ်ကျွန်တော်ကကျွန်တော်အဖေနဲ့အကူတို့လှုပ်ဆောင်ခဲ့တာတွေကိုရရှိထားတယ်ဒါကြောင့်ဟိုးအရင်ဝောင်နဲ့ဟောင်နေစားတွေလိုတိုင်းပြည်ကြီးမှာအစွမ်းဆုံးနေစားဖြစ်အောင်လှုပ်ဆောင်ရင်ကောင်းမလားလို့တွေးနေတယ်ဟုပြောလေသည်ဟန်ခစ်ကိုတီထောင်ခဲ့သူဟာလဲချင်ပရင်လက်အောက်မှာတာဝန်ထမ်းဆောင်ခြင်းပေမဲ့ရှန့်ရွီကြောင့်မထမ်းဆောင်ခဲ့ရဘူးချောက်ချောက်ကိုရှန့်ရွီနဲ့နိုင်ရှင်နိုင်တယ်ဘရင်ကိုကာကွယ်ဖို့ဘယ်လိုများဖြစ်နိုင်မလဲလက်ရှိအခြေအနေမှာတိုင်းပြည်ကြီးကိုပြန်လည်တည်ထောင်ဖို့မလွယ်တော့ဘူးချောက်ချောက်ကိုချိန်မိုးမိုးကလည်းမဖြစ်နိုင်ဘူးဒါကြောင့်လက်ရှိမှာအင်အားတောင့်တင်းအောင်လုပ်ပြီးဟွန်ကျူနဲ့ဂျင်းချိုးကလျူပြောက်ကိုတိုက်ရမယ်ဒီလိုသာဆိုရင်ရောင်စီမြစ်တလျှောက်လုံးကနေပယ်တွေကိုထိန်းနိုင်ပြီပြီးရင်တိုင်းပြည်ကိုသိမ်းယူပြီးကောင်းကင်ဘုံရဲ့သားတော်ဖြစ်နိုင်တယ်ဒါကဟန်ရဲ့ပထမဆုံးပြင်လုံဆောင်ခဲ့တယ်လို့မျိုးပဲထိုစကားကိုကြားလေဆုံးချောင်းသည်ကျဉ်တော်သည်ပြီးနောက်သူဤအကြံပေးအစ်စ်ကိုဂျေဇုတင်နေသည်နောက်ရက်တွင်လူစုအားတန်ဘိုးကြီးလက်ဆောင်များလူစုဤအမိကိုအိုးထယ်များပေးလေသည်ထို့နောက်လူစုသည်သူဤတငယ်ချင်းတဦးနှင့်မိတ်ဆက်ပေးသည်ထို့သူမှာနန်းယံမကျူကဲချင်းဖြစ်လေသည်ထို့သူကတင်ကယွန်ရှောင်းနဲ့မဟာမိတ်မဖွဲ့တဲ့မဲ့ချောင်းချောင်းနဲ့အစဉ်ပြေအောင်ဆက်ဆံတင်ကြောင်းအကြံပေးသည်ထို့အခါဆုံချွန်ကလည်း
ယွမ်ရှော့၏တန်တမန်ကိုပြန်လွှတ်လိုက်ပြီးအဆက်အသွယ်ဖြတ်လိုက်သည်ဆွန်ချေတည်ဆုံးသည့်အကြောင်းကြားလျင်ခြောက်ခြောက်သည်တောင်ပိုင်းကိုတက်ရင်တက်ဖွဲ့ပြင်နေသည်တော်တော်လေးဇန်ခုံမာဒီလိုတိုက်တာထက်သူတို့ကိုကောင်းကောင်းဆက်ဆံတာကပိုတင့်တော်ပါတယ်ဟုပြောလေသည်တော့နေခြောက်ခြောက်ကဆွန်ချွန်အားခွိုက်ကျူးမြူစားရတူပေးလိုက်သည်ဂျန်ဟုံကိုလေဆွန်ချွန်လက်အောက်တွင်ခေါင်းဆောင်အနေနဲ့ဆေးလွှတ်လိုက်သည်ထိုရာထူးအတွက်တစိုက်တူကိုဂျန်ဟုံနဲ့လွှဲပေးလိုက်သည်ဆွန်ချွန်ကလည်းဝမ်းမြောက်ဝမ်းသာလက်ခံသည်ဂျန်ဟုံကိုဂျန်ဂျောင်းနဲ့အတူစီမံစေသည်ဂျန်ဟုံသည်သူ၏တငယ်ချင်းကုယုံကိုဆွန်ချွန်၏လက်အောက်တွင်အမှုထမ်းရန်ခေါ်လာသည်ထိုကုယုံမှာတမိုင်းပညာရှင်ခြာယုံ၏တပည့်ဖြစ်သည်ကုယုံသည်စကားနည်းသူဖြစ်ပြီးအရက်ကိုနှစ်သက်သည်အရေးအချင်းရှိသူဖြစ်လျာသူအားဒုမျိုးစားဖြင့်ခန့်အပ်ခြင်းခံရသည်ဆွန်ချွန်၏ကောင်းမွန်သောအုပ်ချုပ်မှုကြောင့်မကြမီပင်လူတို့၏ချစ်ခင်မှုကိုရရှိလေသည်ခြံကုန်းသည်သူတခင်ထံပြန်ရောက်ပြီးခြောက်ခြောက်နှင့်ဆွန်ချွန်တို့ပူးပေါင်းသည့်အကြောင်းကိုပြောရာယွမ်ရှော့မှာဒေါသထွက်ပြီးစစ်တပ်ခုနှစ်သိန်းနဲ့အတူရွှေချောင်းကိုတိုက်ရန်ပြင်ဆင်နေသည်